တမိုင်းတရှောင်းမှာဆိုရင်တော့ဘီသူကအဆောင်တွေကိုရှာနေတဲ့နေရာကနေပြီးမမျော်လင့်ထားတဲ့နေရာတွေကိုရှာဖွေတွေ့ရှိခဲ့ပါတယ်။အရာတွေကိုရှာဖွေဖော်ထုတ်ဖို့စူးစမ်းနေကြတယ်လို့ဆိုပေမဲ့တကယ်လို့ပြည်သက်ကြီးတာကံကောင်းမှုတချို့မရှိဘူးဆိုရင်တော့မတွေ့နိုင်ပါဘူးရှင်။ဘာမှမသိတဲ့နေရာတစ်ခုမှာရှာတွေ့တဲ့အရာတွေကစိတ်ဝင်စားဖို့ကောင်းပါတယ်။တခုချင်းစီရလဲကဘာအနှံ့ကလူတိုင်းရဲ့အာရုံတွေကိုဖန်ဆားနိုင်လောက်တဲ့အခြေကိုအချိန်ကြရဖြစ်လာတာပေါ့။ဒီကနေ့ top song video မှာဆိုရင်တော့ကျမကမမြောင်လင်ထားတဲ့နေရာတွေမှာရှာတွေ့ခဲ့တဲ့စိတ်ဝင်စားဖို့အကောင်းဆုံးနေရာတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အရင်ထဲမှာဆိုရင်တော့စမ်းကျတဲ့ဇာကားတွေ၊တဲကန်နာရာတွေကထူးဆန်းတဲ့ပရမစ်တွေ၊စားတဲ့ကမ္ဘာနေရာတချို့ကအရာတွေအကြောင်းကိုပြောပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်အဆုံးထိလိုက်ပါကြည့်ရှုပေးပါအောင်ပရိသတ်ကြီးတို့ရေ subscribe နဲ့ comment လေးနှိပ်ပြီးတော့လေ top song ကိုအားပေးသွားကြပါအောင်နော်။ကျေးဇူးပါဒါဆိုရင်တော့စလိုက်ပါပြီ။ကျမကတော့ခိုင်ပါရှင်။နံပါတ်၁ကြီးမားလာတဲ့ဘောလုံးတမန်လိုပဲစိတ်ငြိမ်နေတဲ့မြို့ပြန်လန်တစ်ခုမှာကားမောင်းနေတုန်းမှာအာယုံကိုဖန်ဆားနိုင်တဲ့အရာတစ်ခုကိုတွေ့ခဲ့ပါတယ်။အဲဒါကတော့ကက်ဆတ်နိုင်ငံမှာအကြီးမားဆုံးရှော့ချိုးဘောလုံးဖြစ်နေပြီး20နှစ်တိုင်လာရောက်ကြည့်ရှုသူပေါင်းများစွာလည်ရှိနေပါတယ်။ကန်ဆတ်နိုင်ငံကကော့ကတ်မြို့မှာတည်ရှိနေတဲ့ရှော့ချိုးဘောလုံးကြီးဟာဆိုရင်တော့လူတွေရဲ့အသိဉာဏ်တွေကိုစမ်းသပ်နေတာဖြစ်ပါတယ်။1953ခုနှစ်ကလေးကစတိုဘာကကမ္ဘာကြီးဆုံးဘောလုံးကြီးကိုဖန်တီးဖို့အတွက်ဆယ်စုနှစ်ပေါင်းများစွာကြာအောင်လို့ရည်ရွယ်ခဲ့တာဖြစ်ပါတယ်။ဒီလိုနဲ့သူကမြို့ကိုဖျက်သွားတဲ့သူတွေစီရနေရောမြို့ရေရနေပါရရနေရကနေရှော့ချိုးတွေကိုစုဆောင်းမာတော့တယ်။ဒီလိုနဲ့ပဲအချိန်ပေါင်းများစွာကြာအောင်လို့ဂျိုးတွေကိုခွေနေခဲ့တာကြောင့်ဘောလုံးဟာဆိုရင်တော့လုံးဝအထင်ကြီးစရာကောင်းအောင်လို့ကိုကြီးလာခဲ့တော့တာပါ။ဒီကနေ့မှအဲ့ဒီရှော့ချိုးဘောလုံးရဲ့အလေးချိန်ကပေါင်9000ရှိနေပြီးအပေစားက36ပေကျော်ရှိပါတယ်။ဒီဘောလုံးကလည်းကမ္ဘာကရင်းနဲ့စံချိန်ဝင်ထားသေးတာဖြစ်တဲ့အတွက်ကြောင့်လည်းနိုင်ငံသားတွေမျိုးစီလာဖို့အတွက်ဆွဲဆောင်နေနိုင်ပါတော့တယ်။ဒီဘောလုံးဟာဆိုရင်တော့နိုင်ငံသားခရီးသွားတွေကိုဆွဲဆောင်နိုင်တဲ့အရာထပ်ပိုကမျိုးရဲ့တံမိုးကိုကိုးစားပြုနေပါတော့တယ်။ဒီလိုနဲ့ပဲရောဘာရဲ့ရှော့ချိုးဘောလုံးဟာဆိုရင်တော့ကန်တက်နိုင်ငံကိုဂုဏ်သက်စေကသူတို့တွေရဲ့ထူးခြားမှုတွေကိုလည်းပြသနေနိုင်ပါတယ်။ US မှာရှော့ချိုးဘောလုံးကဒီတစ်ခုတည်းရှိတာမဟုတ်တဲ့အတွက်ကြောင့်မလို့ပရိသတ်ကြီးတို့ကဂျေးလက်ဘက်ကလမ်းတွေကိုဖျက်သွားမယ်ဆိုရင်တော့တရေထားပြီးတော့ကြည်ကြည်ကြပါရှင့်။နမနဲ့မေးပြောက်ခံနေရတဲ့တရဲမျိုးတော်စူအာကင်ကျွန်းပရိသတ်ကြီးတို့အနေနဲ့ဆူဒန်ကရက်ဆီကဲလွန်ဒေသမှာတည်ရှိနေတဲ့စူပါကင်ကျွန်းကိုရောက်ပို့ကြပါသလားနော်ဒီကျွန်းမှာဆိုရင်တော့တပိုင်းကအထင်ကြီးဖြစ်စေတဲ့ရှေးခေတ်အပြည့်စည်တွေအများကြီးရှိသလိုလူစီကားတဲ့မျိုးရဲ့ရေစိမ်းလည်းရှိနေပါတယ်အဲ့ဒီရေစိမ်းကအရှေ့ပိုင်းနဲ့အနောက်ပိုင်းကုန်သွယ်မှုတွေအတွက်အဓိကလမ်းကြောင်းလည်းဖြစ်ပါတယ်အခုချိန်မှာဆိုရင်တော့အဲ့ဒီကျွန်းကအပြည့်စည်တွေကြီးပဲရှိနေပြီးတော့တင်သွားကြတယ်ဆိုရင်တော့ခီးသွားတွေနဲ့လိလာတဲ့သူတွေပဲရံဖန်ရံခါလာလေးရှိတာပါစူရာကင်ကျုံဟာဆိုရင်တော့ဆယ်စုနှစ်လောက်ခရဲကရှိနေကြတာဖြစ်နေပြီး15ရာစုကြာမှသာလေကုန်သွယ်ရေးအတွက်အရေးကြီးတဲ့စိတ်ကံဖြစ်နေဖြစ်ပေါ်လာတာဖြစ်ပါတယ်အာရက်တီတူရကီတွေနဲ့အာဖရိကရဲ့လွှမ်းမိုးမှုအောက်တာပါပဲဒီကျုံမှာယဉ်ကျေးမှုတွေယုံကြည်တတ်ဝင်တဲ့ဘာသာရေးတွေကွဲပြားနေကြပါသေးတယ်အိမ်တွေဘယ်လီတွေနဲ့အများပြည်သူအဆောင်တွေကပျက်စီးနေတဲ့ဘေးသူကလက်ရာတွေကအာဖရိကအော်တိုမန်နဲ့အာရရဲ့ပုံစံတွေနဲ့တူနေပါတယ်။အမြင့်မြတ်ဆုံးဘလီယိုတော့14ရာစုနှစ်တုန်းကတိစောက်ခဲ့တာဖြစ်နေပြီးကျိုးရဲ့နာမည်ကြီးဆုံးအဆောင်ဖြစ်ကရက်ဆီဒေတာအတွင်းမှာမွတ်စလင်အငွေအသက်အရာဆုံးလည်းဖြစ်ပါတယ်။ပတ်ဝန်းကျင်ထိခိုက်မှုတွေနဲ့တဘာဝဘေးအန္တရာယ်တွေကြောင့်ဒီနေရာကပြုပြင်တဲ့နေရာဆက်မှရှိနေတာပါ။အခုချိန်မှာဆိုရင်တော့ဆူအာကင်ကျုံကအပြက်စီးတွေရှိနေသေးတယ်လို့မလေးလာရသေးတဲ့နေရာတွေလည်းရှိနေသေးတာကြောင့်စွန်စားရေးခရီးထွက်လာတဲ့သူတွေအတွက်ကလေးလာသူတွေအတွက်ကစက်တီးထစရာကောင်းနေပါတယ်။အရာရီယာလည်းဆူကာကင်ကျုံကယဉ်ကျေးမှုတွေနဲ့တမိုင်းအတွက်တမိုးရှိလာပါတယ်ရှင်။နံပါတ်3ကာဟန်ထူးဆန်းတဲ့မှတ်ကြောက်တိုင်းကျောက်တိုင်ဆိုတာကဘေးသူကလောကမှာအထင်ကြီးအဖြစ်ဆုံးအရာတစ်ခုဆိုတာငင်းစရာမလိုသလိုပဲကဘာနန်းကအမှုပညာသမားတွေရဲ့အမှုပညာဆိုရင်လည်းမမှားပါဘူးရှင်အဲ့ဒီတရားတချို့ကတော့ထူးဆန်းနေတာပါ ကာဟန်ဆိုတဲ့အရာကတော့နေဘတ်စကာမှာရှိနေတဲ့အရာဖြစ်နေပြီးခီးသွားတွေကိုဆွဲဆောင်နေတာဖြစ်ပါတယ်ဒီဟာဆိုရင်တော့အင်္ဂလန်ကကျောက်တိုင်တွေနဲ့တူပေမဲ့ဒီတစ်ခုကတော့ကျောက်တုံးတွေအစားရှေးဟောင်းကားတွေနဲ့ပဲပြုလုပ်ထားတာပါဒါလိုမျိုးတမိုင်းဝင်မဲ့အရာတွေကိုတော့ Jingring Das ကကွဲလွန်သွားတဲ့သူ့အဖေကိုရည်စူးပြီး1989ခုနှစ်မှာတိစောက်ခဲ့တာဖြစ်ပါတယ်။ဒီမှာပါဝင်တဲ့ကားပေါင်း38စီးလုံးကိုလည်းငိုမူလ Stonehenge ဂျင်းနဲ့တူအောင်လို့ဆိုပြီးတော့ငွေရောင်ဆဲတွေကိုတုံထားတာပါ။ကားတွေတစ်ခုချင်းစီရဆိုရင်တော့ထူးထူးခြားခြားပုံစံအနေထားနဲ့ရှိနေပြီးမူလ Stonehenge နဲ့တူနေပါတော့တယ်။ဒီကားတွေရဲ့အလယ်မှာဆိုရင်လေငိုမူလလိုပဲကြောက်တုံးနဲ့တူအောင်ထည့်ထားပါသေးတယ်။ဒါလိုနဲ့ပဲ Car Hatch က Nevis ကမှအထင်ကြီးရနေရာတစ်ခုဖြစ်လာပြီးတော့ကဘာနန်းကခီးသွားတွေကိုဆွဲဆောင်နေပါတော့တယ်
ဒါကတော်တော်လေးကိုမယုံနိုင်စရာပါပဲအရန်ကိုဝန်တာပါရင်ဒီလိုအကြီးကနေရာတွေအပြင်ကမှအနာပတ်ဝန်းကျင်ကတခြားသောနေရာတွေမှာလည်းကားတွေရှိနေပါသေးတယ်။အဲ့ဒီထက်ရမှကားလေးကူကိုချေထားတဲ့အယောက်နေရာဆိုရင်တော့ရာသီတစ်ခုစီကိုကိုးစားပြုတာပါ။အဲ့ဒါပြင်လာရောက်တဲ့သူတွေအနေနဲ့ကားဟက်ရှ်နဲ့ပတ်သက်ပြီးတော့တမိုင်းကြောင်းတွေတိစပုံတွေကိုလေ့လာလို့ရမယ့်နေရာလေးရှိနေပါသေးတယ်လို့လက်ဆောင်ပစ္စည်းတွေလည်းဝယ်နိုင်ပါသေးတယ်။ပြောပဲစားထွက်မဲ့နေရာလေးရှိတယ်လို့ကစားမဲ့နေရာလေးရှိတာကြောင့်မိသားစုတွေအနေနဲ့လာရောက်အနားယူလို့ကောင်းမဲ့နေရာပဲဖြစ်ပါတော့တယ်ရှင်။နံပါတ်၄အခန်းအတွက်လုံလောက်ရုံပဲရှိတဲ့ကျုံတင်းငယ်တဲ့ကျုံလေစင်းရင်းနဲ့ပင်လယ်ကိုခန်းစားရင်အနားယူချင်တယ်ဆိုရင်တော့ရေသေးမြစ်ထဲမှာရှိနေတဲ့အိမ်တစ်လုံးကအသင့်တော်ဆုံးပါပဲလေ။ရေလေကောင်မှာရှိနေတဲ့အနီးရင်းရောင်အမိုးလုံးနဲ့အိမ်တစ်ခုကိုမြင်တဲ့သူတိုင်းကအံ့အားသင့်သွားရတာကြီးပါပဲ။စိန်လော်ရန့်စ်မြစ်ဟာဆိုရင်တော့ကျောင်းပေါင်းထောင်ချီရှိတာကြောင့်နာမည်ကြီးပါရယ်။အဲ့ဒီကျောင်းဟာဆိုရင်တော့တဘာဝအလားပေါက်သားမကရှင်သက်ရှုံမောစရာခန်းစားချက်တွေပါပေးဆွမ်းနိုင်ပါရယ်။အဲ့ဒီကျောင်းတွေကလူပေါင်း1800ကျော်ရဲ့နေအိမ်တွေဖြစ်နေပြီးတော့တစ်ခုချင်းစီကတမူကွဲပြားတဲ့ပုံစံတွေနဲ့ဆွဲဆောင်မှုရှိနေပါရဲ့ရှင့်။နံပါတ်ကပုံးကွယ်နေတဲ့ OA စပူပြင်း၆တွဲနေတဲ့တူနေစီရန်ဖြတ်သွားရတာကမောဟိုက်စေချင်စရာဖြစ်ပါရင်အဲ့ဒီနေရာမှာဆိုရင်တော့လော်ဒီဂါစာဆိုတဲ့နေရာဟာဆိုရင်ခရီးသွားတွေအနေနဲ့အနားယူဖို့အသင့်တော်ဆုံးပဲဖြစ်ပါရင်ဒီနေရာဆိုရင်တော့အသေးကဏ္ဍရအလဲမှာတည်ရှိနေတာဖြစ်နေပြီးအလဲလာတဲ့သူတိုင်းကိုအံ့အားသိအောင်လုပ်နိုင်တဲ့သဘာဝတရားကြီးလေးပဲဖြစ်ပါရင်ဖန်လိုကြည်လင်နေတဲ့ရေပက်ပက်လေမှာဆိုရင်တော့အုံးမင်တွေနဲ့တဲခန္ဓာရတွေပက်လေဝိုင်းနေတာဖြစ်ပါတယ်။ပြောရမယ်ဆိုရင်တော့တဲခန္ဓာရလေမှာရှိနေတဲ့ OAS လေးပဲဖြစ်ပါတယ်။ဒီ OAS ကလှပနေရတဲ့မကသေးပဲနဲ့သမိုင်းနဲ့ရင်ကျေးမှုရဲ့ပြရုပ်လေးဖြစ်နေပါသေးတယ်။ဒီနေရာကလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်လောက်ခရဲကရေအောက်မြစ်တွေကြောင့်ဖြစ်ပေါ်နေခဲ့တာဖြစ်တယ်လို့ယုံကြည်ကြတာပါ။ရေထဲမှာစားပျော်ဝယ်မှုနှုန်းမြင့်မားနေတာကြောင့်တော့လူတွေကတရိတ်ဆန်တွေရောကဒီရာတွေကိုမှုခိုးပြီးတော့နေလို့တော့မရပါဘူးနော်။ဒီကဏ္ဍမှာဆိုရင်တော့တဲကန်းချေရှိကြောင်နေလုံဖို့နဲ့ရေကူးဖို့အတွက်အကောင်းဆုံးနေရာဖြစ်နေပါတော့တယ်။ဒီနေရာမှာဆိုရင်တော့ရောမလူမျိုးတွေနေထိုင်ကြစားခဲ့ကြပြီး DOAC ရေကန်ကိုစားထုတ်တဲ့နေရာဖြစ်နေအသုံးပြုခဲ့ကြပါတယ်။ဒီကနေ့ခေတ်တည်းသူတို့နေခဲ့တဲ့အရာတွေရဲ့အပြည့်အစုံတွေကိုမြင်ရအောင်မှာဖြစ်ပါတယ်။မကြသေးခင်နေ့တွေမှာနာမည်ကြီးလာတဲ့ဒီနေရာကခီးသွွားတွေကိုဆွဲဆောင်နိုင်တဲ့ဂီဟာစနစ်ဖြစ်လာတာကြောင့်ခီးသွွားတွေအနေနဲ့ဒီရေကန်ကိုကာကွယ်ဖို့အတွက်အမှုကျင့်ကောင်းတွေတော့ရှိတယ်မှာရှင်။နံပါတ်6မော်ဆန်ဆန်ကြောက်တုံးဖြစ်ပေါ်ခြင်းတောင်တက်ရတာကတတော်ကိုပြောဖို့ကောင်းပြီးတော့အပေါ်ရောက်ပြီးဆိုရင်တော့ဘာအံ့ဩစရာတွေရှိမလဲဆိုပြီးမျှော်လင့်တတ်ကြပါရယ်အရှိတောင်အာရှမှာဆိုရင်တော့အထင်ကြီးအဖြစ်ဆုံးရေလန်းချောင်းကမောမြစ်ဖြစ်နေပြီးအရှိအနေနဲ့4900ကီလိုမီတာရှိကနိုင်ငံ6နိုင်ငံကိုဖြတ်သန်းနေရတာပဲဖြစ်ပါရယ်ဒီမြစ်မှာဆိုရင်တော့တရိတ်ဆန်တွေနဲ့လူသားပေါင်းများစွာမှီတီးနေရနေရအရင်းမြစ်ဖြစ်သလိုစိုက်ပျိုးရေးလုပ်ငန်းတွေလည်းရေအရင်းမြစ်ဖြစ်ပါရယ်မွန်မြေပတ်လည်မှာဆိုရင်တော့ကဘာပေါ်မှာစွဲဆောင်မှုအရှိဆုံးသဘာဝတရားတွေအများကြီးရှိတာပါ။အဲ့ဒီတရားတစ်ခုကတော့ဟန်ဆန်ဂျာလို့ခေါ်တဲ့ဝီလာငါ3000ကျောက်တုံးပဲဖြစ်ပါတယ်။မော်ဆန်ဆန်ဖြစ်ပေါ်နေတဲ့ဒီကျောက်တုံးတွေရဲ့တက်တန်းကနှစ်ပေါင်း85တန်းလောက်ရှိပြီးဆိုပြီးတော့ယုံကြည်ကြပါတယ်။တောင်နေနားမှာရှိနေတဲ့ဒီအထင်ကြီးနေရာဖြစ်တဲ့ဒီကျောက်တုံးတွေကတစ်ပင်ပင်လယ်တရားနဲ့ခုန်ထွက်နေတဲ့ဝီလာငါတွေနဲ့တူပါတယ်။ဒီကျောက်တုံးတွေကအလားပါတစ်ခုထပ်ပို့ပြီးတော့ဒေသရဲ့ယဉ်ကျေးမှုအမှတ်တစ်ခုလို့ဖြစ်နေတော့တာပါ။ထိုင်းနေရဲ့ယဉ်ကျေးမှုအရာဆိုရင်တော့ဝီလာငါတွေကကံကောင်းခြင်းနဲ့ချမ်းသာမှုတွေကိုကိုးစားပြုပါတယ်။အဲဒါကြောင့်ပဲဒေတာကန်တွေအနေနဲ့ဒေကြောက်တုံး၃ခုကလာရောက်တဲ့သူတိုင်းကိုကံကောင်းစေရလို့ယုံကြည်ကြတာပါ။ဒီဝီလာငါကြောက်တုံး၃ခုပေါ်ကိုတောင်းတက်ပြီးတော့လေအလားပါတရားတွေကိုခံစားလို့ရပါသေးတယ်ရှင်။နံပါတ်9အီလီဒေးကျောမှာတလုံးနေတော့အိမ်အီလီဒေးကျောင်းဆိုတာကအိုင်လန်တောင်ပိုင်းကယူရမ်းမှာတည်ရှိနေတဲ့ကျောက်ကျောင်းလေးတစ်ခုဖြစ်နေပြီးကဘာနန်းကလေပတ်တဲ့သူတွေကိုဆွဲဆောင်နိုင်တဲ့နေရာလေးပဲဖြစ်ပါရယ်။1950ပြည့်နှစ်လောက်ကချမ်းသာတဲ့မိသားစုတစုကတည်ဆောက်ခဲ့တယ်လို့ယုံကြည်ရတဲ့အိမ်တစ်လုံးကအဲ့ဒီကျောင်းမှာရှိနေတာပါ။နောက်တော့ဒီနေရာကအနုပညာသမားတွေ၊စာရေးဆရာတွေနဲ့တခြားသူဖန်နှင်းမှုသမားတွေအတွက်အာယုံစုစည်းဖို့နာမည်ကြီးနေရာဖြစ်လာခဲ့ပါတော့တယ်။ဝေးလံခေါင်ပြားတဲ့နေရာဖြစ်တာကလွှဲရင်တော့ပင်လယ်ဝိုင်းနေတဲ့မှန်တက်လောက်စရာရှုခင်းတွေနဲ့ကြောက်တုံးပေါ်ပေါက်နေတဲ့ဥယျင်တဲတဲလေးတွေကိုပေးစားနိုင်ပါတယ်။အဲ့ဒီကျောင်းမှာလူတော့မနေကြပါဘူးရှင်။အဲ့ဒီနေရာကိုသွားကြတယ်ဆိုရင်တော့လေနဲ့ဒါမှမဟုတ်ဟယ်လီကော်ပတာနဲ့ရေကောလျှက်စစ်ကောမရှိတဲ့ဒီနေရာကိုသွားလို့ရပါတယ်။ဒီအိမ်မှာရက်အနှဲငယ်လောက်နေပြီးတဦးတယောက်တည်းနေရတာကတကယ့်ကိုထိုးခြားပြီးတော့ခက်ခဲတဲ့နေရာတစ်ခုဖြစ်ပါတယ်။ဒီနေရာဆိုရင်တော့ဒီကနေ့ခေတ်လိုဆိတ်ရှုပ်ထွေးစရာကောင်းတဲ့နေရာတွေကနေပြီးပျောက်ွယ်နေနိုင်တဲ့အခွင့်အရေးကိုပေးဆပ်နိုင်ပါတယ်။ဒါပေမဲ့လည်းလူတိုင်းအတွက်တော့အဆင်မပြေပါဘူးရှင်။တီးကြနေပြီးတော့အဆက်အသွယ်တွေမရှိတာကအဆင်မပြေတာတွေကိုဖြစ်စေနိုင်ပါတယ်။နံပါတ်၈ကဘာလေး
ကမ္ဘာလေဆိုတာကထယ်ရှားတဲ့နေရာတစ်ခုဖြစ်နေပြီးမက္ကဆီကိုနဲ့အရီဇိုနာရဲ့နယ်နိမိတ်ပေါ်မှာတည်ရှိနေတာဖြစ်ပါတယ်။1985ခုနှစ်တုန်းကအနုပညာရှင်ဂျက်ဆက်စ်အန်ဒရီအက်စတယ်ဖန်တီးခဲ့တဲ့ဒီနေရာဟာဆိုရင်တော့ကျေးတဲ့လှုပ်ထားတဲ့ကြီးမားတဲ့ပိရမစ်ဖြစ်နေပြီးကမ္ဘာရဲ့အလယ်ဖြစ်နေသတ်မှတ်ထားတာပါ။ကမ္ဘာကြီးရဲ့ငြိမ်းချမ်းမှုတွေကိုကိုးစားပြုတဲ့ဒီနေရာကိုတော့ကမ္ဘာလေဖြစ်နေသတ်မှတ်ထားပြီးကမ္ဘာလုံးဆိုင်ရာစီးလုံးမှုတွေကိုကိုးစားပြုတာဖြစ်ပါတယ်။ခရီးသွားတွေနဲ့ကမ္ဘာလေခရီးသွားတွေကြောင့်နာမည်ကြီးနေတာကလွယ်ရင်တော့ဒီနေရာကပထဝီဝင်ပညာရှင်တွေနဲ့သိပ္ပံပညာရှင်တွေကြားထဲမှာကမ္ဘာလေလို့သတ်မှတ်လို့ရမရအငင်းပွားပွဲရှိတဲ့နေရာဖြစ်နေပါတယ်။ဘလို့ပဲဖြစ်ဖြစ်ပါဒီနေရာကတော့ငြိမ်းချမ်းမှုစီးလုံးမှုတွေနဲ့လူတွေရဲ့နောက်ခံအကြောင်းအရာတွေနဲ့ရှင်ကျင်းမှုတွေကိုကိုးစားပြုတာဖြစ်ပါတယ်။ထပ်ပေါင်းရမယ်ဆိုတော့ဒီပရိဝေနာမှာပြရိုက်တွေအမတ်တရပစ္စည်းတွေနဲ့လက်ဆောင်ပစ္စည်းရောင်းတဲ့နေရာတွေလည်းရှိနေပါသေးတယ်။ကမ္ဘာနိုင်ငံလူတွေအနေနဲ့ဒီနေရာတွေကိုလာပြီးမတ်တရရမယ်ဆိုရင်တော့လူတွေအနေနဲ့ကမ္ဘာလေမှာမတ်တရရနေရတယ်လို့ခန့်စားကြရပါတယ်။အရာပြင်းလူသားစံမှုတွေနဲ့တခြားသောငြိမ်းချမ်းရေးတွေနဲ့ညီမျှမှုတွေကိုဖော်ဆောင်ပေးဖို့အတွက်ကိုလည်းတတိပေးရရှိနေတာပါ။အမှန်တကယ်ပြောရမယ်ဆိုရင်တော့ကမ္ဘာလေဆိုတာကသိပ္ပံနေအရာနေလမ်းမကြပေမဲ့လို့လူတွေကြားထဲကစီလုံးမှုတွေနဲ့ငြိမ်းချမ်းမှုတွေကိုပြသနေတဲ့နေရာတစ်ခုဖြစ်နေပါရဲ့ရှင်။နမတ်ကိုအယုတ်ကောင်းလန်အတလန်မှာဆိုရင်တော့တန်ပန်နဲ့မတူပဲကြောက်ဖို့ကောင်းတဲ့အရာတွေကိုခံစားကြနေဆိုရင်တော့လိပ်ပတ်မှာတည်ရှိနေတဲ့အယုတ်ကောင်းလန်းကိုသွားတက်ပါရရှင်။ဒီလမ်းမှာဆိုရင်တော့ထူထူခြားခြားမရေမတွက်နိုင်တဲ့အယုတ်ကောင်းတွေကိုအနုပညာလက်အောက်တွေဖန်နှီးထားမှုတွေကိုတွေ့ရမှာဖြစ်ပါတယ်။အဲ့ဒီနေရာကိုသွားရောက်တဲ့သူတွေအနေနဲ့တော့ကြောက်ဖို့ကောင်းပြီးစမ်းကြယ်တဲ့ခံစားချက်တွေကိုခံစားရမှာပါ။ဒလောလောက်တာကို2011ခုနှစ်ထဲကအနုပညာရှင်ဂျိုးစလေးစတန်ကစတင်ခဲ့တာဖြစ်ပါတယ်။သူဟာဆိုရင်တော့အယုတ်ကောင်းတွေနဲ့တခြားသောပစ္စည်းတွေကိုလိုက်လံစုစည်းပြီးဒလောမျိုးထိုးစက်တဲ့ပန်းခြံတွေကိုဖန်တီးခဲ့တာဖြစ်ပါတော့တယ်။စလေတန်ရဲ့အီဝဲချက်ကတော့စွမြင့်ထားတဲ့အစားအနာတွေကိုလှပတဲ့အရာဖြစ်နေအာယုံစိုက်ခံကြရတဲ့အရာဖြစ်နေပြောင်းချက်တာပဲဖြစ်ပါရဲ့ရှင်။နံပါတ်10 Oregon Vogtag Oregon Vogtag ဆိုတာကကျမတို့နားလည်ထားတဲ့ physics သဘောတရားတွေကိုစန့်ကျင်နေတာဖြစ်ပါတယ်။ဘူကလန်မှာတည်ရှိနေတဲ့ဒီအိမ်ကကမ္ဘာဆွဲအားကိုရောတန်လိုက်ဆွဲအားကိုရောစန့်ကျင်နေတာဖြစ်ပါတယ်။ဒီနေရာမှာဖြစ်ပျက်နေတဲ့မရှင်းပြနိုင်တဲ့အကြောင်းအရာတွေကိုတိတ်တိတ်ချာချာသိကြလို့လာရောက်တဲ့သူတွေလည်းကမ္ဘာနှံ့ကိုရှိနေတာပါ။နေထိုင်တဲ့သူတွေအနေနဲ့ဒီနေရာကို19ရာစုနှစ်တုန်းကရှာတွေ့ခဲ့တာဖြစ်ပါတယ်။အကြောင်းကတော့သူတို့အနေနဲ့သူတို့ရဲ့လဲတွေပစ္စည်းတွေကိုမြေပေါ်မှာချလိုက်မယ်ဆိုရင်အောက်ကိုလိမ့်သွားရမယ်ဆိုအပေါ်တက်သွားလို့ပဲဖြစ်ပါတယ်။ဒီနေရာမှာအထူးဆန်းဆုံးကတော့မော်ဆန်ဆန်တည်ရှိနေတဲ့အိမ်ပဲဖြစ်ပါတယ်။ဒီတက်သားကိုတော့ဟာဆိုရင်တော့18ဒီဂရီစောင်းနေပြီးတော့ကမ္ဘာဆွဲအားကိုစန့်ကျင်နေတာပါ။လာရောက်လဲပတ်သွဲတဲ့သူတွေအနေနဲ့ကတော့သူတို့ဘာအိမ်ထဲမှာဆိုရင်တစောင်းကြီးရက်နေတယ်လို့ဖြစ်နေတာကြောင့်ခေါင်းမှုတယ်လို့ဆိုကြပါတယ်။တချို့ဆိုရင်တော့အမှားအန်ကြပါတဲ့ရှင်။ဒီနေရာမှာဒီတစောင်းကြီးဖြစ်နေနိုင်မို့ဆိုတာကလွဲတဲ့ကိစ္စတော့မဟုတ်ပါဘူးနော်။သိပ္ပံပညာရှင်တွေအနေနဲ့ဘလောက်ဖဲစူးစမ်းပြီးတော့လေ့လာပါစေဒီနေရာနဲ့ပတ်သက်ပြီးတော့မရှင်းပြနိုင်သေးပါဘူးရှင်။တချို့နေရာတွေကထိုးကြတဲ့မြေအောက်ချောင်းတွေနဲ့ပထဝီဝင်မြေမျက်နှာအတွင်းမြင်တွေရှိတော်လည်းပဲဒီဆိုင်နေရာကတော့ထိုးကြတဲ့တန်လိုက်ဆွမ်းအားရှိနေရပဲဖြစ်ပါတယ်။အမှန်ဖြစ်မှန်ကဘာပဲဖြစ်ဖြစ်ဒီနေရာကထိုးကြပြီးဗဟေလိဆန်တဲ့နေရာဖြစ်နေကြန့်ရှိနေပါတော့တယ်ရှင်။နမစတေကဘာကြီးဆုံးလက်ဖေးရေအောင်ပရိသတ်ကြီးတို့အနေနဲ့အနောက်ဗာဂျီးနီးယားကိုသွားပူးကြပါသလားအဲဒီမှာဆိုရင်တော့လမ်းဘေးဘက်မှာအာယုံဖန်ဆားနိုင်တဲ့အရာတွေအများကြီးရှိတာမလို့လက်မလို့သင်ပါအောင်နော်ကဘာကြီးဆုံးလက်ဖေးရီအိုဟာဆိုရင်လေ14ဘေးထီးမျက်နှာကြောင့်ချက်စတာလိုမျိုးတင်းငယ်တဲ့မျိုးအတွက်သမိုင်းကြောင်းလိုရင်ကျေးမှုလိုမျိုးအထင်ကြီးရနေရဖြစ်နေပါတော့တယ်အဲ့ဒါကတကယ်ကိုလက်ဖေးရီအရာဦးတော့မဟုတ်ပါအောင်နော်အဲ့ဒါတော့1930ပြည့်နှစ်တုန်းက Harrod Amour ကုမ္ပဏီကသူတို့ပစ္စည်းတွေကိုချိန်ညားဖို့တက်လုပ်ခဲ့တာပါအဲ့ဒီချိန်တုန်းကချက်စတာဆိုတဲ့မျိုးကဆိုင်ကယ်သမားတွေခရီးတထောင်နာဖို့အတွက်နာမည်ကြီးရဲ့နေရာဖြစ်ခဲ့တာပါ။အဲဒါတော့တပ်ထုတွေနဲ့တိစောက်ထားတာဖြစ်နေပြီးနောက်တော့မှလက်ကင်ကိုအနီရောင်ဆေးတုပ်ကတခြားဟာတွေကိုလည်းတုပ်ခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာတော့အဲ့ဒီပြတ်တာတွေကိုပြုပြင်ရင်ပြုပြင်ရင်နဲ့ပို့ပြီးတော့ဆွဲဆောင်မှုရှိလာခဲ့တာပါ။1980ပြည့်နှစ်တုန်းကလက်ဖက်ရည်ဦးကိုအဝါရောင်ဆေးတုပ်ခဲ့တာဖြစ်နေပြီးလက်ကင်နဲ့ရည်ကြားတဲ့နေရာကိုလဲလှယ်ခဲ့ပါတယ်။2000ပြည့်နှစ်အစောပိုင်းမှာဆွေးနော်ပြည့်စည်ဟူရင်းလာကပြိုကျတော့မလို့ဖြစ်ခဲ့တာပါ။ဒေတာကန်တွေကတော့အဲ့လိုဖြစ်မခံပဲပတ်စံတွေကောက်ကပြန်ပြီးတော့ပြုပြင်ခဲ့ကြပါတယ်ရှင်။နမစံနဲ့ Grand Con Pyramid ရဲ့ထူးခြားမှု Scotland အမြင်ပိုင်းမှာဆိုရင်တော့တာမန်မဟုတ်ဖဲထူးဆန်းတဲ့အထင်ကြီးရအရာတစ်ခုရှိပါတယ်။အရာဟာဆိုရင်တော့ဆယ်စုနှစ်ပေါင်းများစွာကြာတဲ့အထိထူးဆန်းမှုတစ်ခုဖြစ်နေတည်ရှိနေတာပါ။ Grand Con Pyramid ဟာဆိုရင်တော့ဝေးလံခေါင်ပြတဲ့တောင်ကုန်းတစ်ခုပေါ်မှာတည်ရှိနေတာဖြစ်နေပြီးထူထပ်တဲ့သက်တောတွေနဲ့ဝန်းရံထားပါတယ်။ဒီ Pyramid နဲ့ပတ်သက်ပြီးတော့အထူးခြားဆုံးအချက်ကတော့တည်ရှိရာနေရာဒေသကြောင့်ဖြစ်ပါတယ်။အရာကြောင့်ပဲလူတွေကမူလအရင်းမြစ်ကိုပို့ပြီးတော့သိကျင်နေကြတာပါ။ဒီပရမစ်ကအောင်မေးပွဲအဆောက်အအုံလေးဖြစ်နိုင်တယ်လို့
ဖျားကြောင်းလည်းပဲဖြစ်နိုင်ပါတယ်။တချို့ကတော့အရာကိုနခတပိယလိလာဖို့ဒါမှမဟုတ်ရင်တော့လျှို့ဝှက်အစည်းအဝေးလုပ်ဖို့အတွက်ဆောက်လုပ်ခဲ့တာဖြစ်နိုင်တယ်လို့ပြောကြပါရရှင်။ဟုတ်ကဲ့ပါဒီနေ့တော့ဒီလောက်နဲ့ပဲနှုတ်ဆက်ခွင့်ပြုပါတော့။နောက်တစ်ခေါက်တည်းရဲ့ top ဆုံးမှာပရိသတ်ကြိုင်းနဲ့ပြန်လာခဲ့ပါမယ်။ဆက်လက်ချစ်ခင်အားပေးကြပါအောင်ရှင်။ Bye bye.